အလုံးမဲမိလားပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြူဆိုပါရစေဒီတစ်ပတ်ကြားရမှာတော့ဥရောပချန်ပီယံလိပွဲစဉ်တွေပြန်စားတော့မယ်အဲ့ဒီထက်မှပွဲကြီးပွဲကောင်းတွေအများကြီးတဲကအင်္ဂလန်ပရီးမီးယားလိကထိပ်တီးနှစ်သင်းဖြစ်တဲ့ Chelsea နဲ့ Manchester United တို့ရဲ့ပွဲဒီအကြောင်းကိုဒီကတင်ဆက်ပေးမှာဖြစ်ပါရစေ Chelsea ကတော့သူတို့ရဲ့အင်ကွင်းမှ Saviola အသင်းနဲ့ကစားရမှာဖြစ်ပြီးတော့ Manchester United က Beardsley Jamain ရဲ့ကွင်းမှတွားကစားရမှာပါဒီပွဲနှစ်ပွဲလုံးက အင်ကာနေ့မှာပဲတခြားပွဲစဉ်တွေနဲ့အတူတပြိုင်နဲ့ကံမပါဒီကြားထဲမှာ Juventus တို့ Barcelona တို့လိုအသင်းတွေ Lazio နဲ့ Brescia တို့မှန်ရင်ပွဲလေးရှိတယ် သူတို့ PSG နဲ့ Manchester United ပွဲကိုကြီးရင် PSG ကလက်ရှိမှာပူပူနွဲ့နွဲ့ Champions League <laughs> ဗိုလ်လုပွဲကတည်းကအတင်းအဓိကကစားမားတွေအားလုံးကဒီအသင်းကောင်းဆောင်တီယာကိုဆီလ်ဘာ၊မူနီယာအပါဝင်အန်ဒီရှင်းကဘာနီတိုနဲ့ရှူပိုမိုတင်တို့ကစားမားတွေကိုသူတို့ဆွန့်လွှတ်လိုက်ရပေမဲ့သူတို့အသင်းကတောင်တင်းတဲ့အသင်းတစ်ရှိတယ်ဒါပေမဲ့သူတို့ရဲ့အဓိကတိုက်စင်မှုအခါတိတရားရရပေမဲ့သူတို့မှာနေမာရှိတယ်၊အမ်ဘာပေရှိတယ်၊ဒီမာရီယာရှိသေးတယ်ဒီလိုကစားမားတွေအားလုံးနဲ့တောင်တင်းနေတယ်ဆိုတော့ ပဲရစ်စိချန်မိန်ကဝမ်းချက်ဆာယူနိုက်တက်အနေနဲ့ဘာရီလုပ်ပြနိုင်တယ်ဒီနှစ်သိန်းကပြီးခဲ့တဲ့2018-19ရာသီတုန်းကဆိုရင်ပဲရစ်စိချန်မိန်ကယူနိုက်တက်ရဲ့အိုထရက်ဖိုမှာနှစ်ဂိုးသွင်းပြီး9ပြီးမှဘီအက်ချီကွိမှာမန်ချက်စတာယူနိုက်တက်ကလူကာဂူကိုပါတို့ခြေစွမ်းပြရင်းနဲ့မှ3ဂိုးတကူနဲ့9ပြီတော့သူ quarter final ကိုတက်ခဲ့မှုတယ်ဒါပေမဲ့ဒီဒီဂျေဂျင်ဆန်ရမယ်ဘီအက်ချီဟာပြီးခဲ့တဲ့အခေါက်ကတွေးခဲ့တဲ့ဘီအက်ချီတဲ့ပူတောင်တင်းတဲ့အသိန်း ဒီမာအမ်ဘာပေဒီမာရီယားတို့လိုတိုက်စင်မှုတွေအစုံရှိလို့တကယ့်ကိုကောင်းနေတဲ့အသင်းတစ်သင်းပါအဖွင့်ပွဲမှာရှုံးနေတို့မာဆေးကိုရှုံးနေဇက်တိုက်ကိုနိုင်ပွဲတွေပြန်ရနေတယ်ပွဲတိုင်းကို342 342 342နဲ့ထောက်ချောက်ကိုသွင်းနေတာတပတ်ကမန်ချက်စတာယူနိုက်တက်ကတော့ကျွန်တော်တို့ PSG နဲ့ဆန့်ကျင်ပြီး struggle ဖြစ်နေတယ်တို့အနေနဲ့အခုသိသိ ကစားပိုင်းကတော်တော်လေးကိုဝီးဖြစ်နေတာတာဟာမန်ချက်စတာယူနိုက်တက်ရဲ့အကြီးကဝီဂက်စ်လင့်ဖြစ်နေတယ်လက်ရှိနေထားရအားထ ায় ရတဲ့အသိန်းကောင်းဆောင်မကွာရကိုရင်းမှာတွေလုပ်နေတဲ့အချိန်မှာဆိုရှာရဲ့အသိန်းကအခုချိန်ထိကစားမားတွေကိုနေရာချလို့မမှန်သေးဘူးတချို့ဘောတွေမှာမတ်ထောမနီဖရက်သုံးမြန်တချို့ကြတော့လဲမာတီသုံးမြန်ရောဒါအပြင်ဒိုနီဗန်ဒါဘိတ်ကိုလဲနီးပြကိုရင်ကအလောက်ကြီးသဘောမကျဘူးလားမသိဘူးဗျဗန်ဒါဘိတ်ကလည်းအရန်ဖြစ်တာကစားနေတယ်ယာဒီဆိုမားပွဲတွေအများကြီးကန်ရမှာဖြစ်လို့သူအနေနဲ့အလှည့်ကျပွားတာတော့မှန်ပေမဲ့ ဒီဘတ်တဘိတ်အနေနဲ့ quality player တယောက်ကိုဆိုရှာနေနဲ့အပိုင်းလေးတွေတုံးတာကတော့သူမာရွိနေတဲ့အနေပေါ်သူ့ကိုအတိုင်းနာတစ်ခုသည်ခွင့်ရေးပေးတင်တယ်လက်ရှိနေထားရဘီအက်စီနေရှင်အဖက်ဖက်အရာသာအားနေပါလေလူကြီးင်းကတောင်းတေးတဲ့လူကြီးင်းဆိုပေမဲ့ PSG န PS ဲ့ရှင်လို့ရှင် PSG ဟာသူတို့မှာနမီကျော်စူပါစတာတွေဖြစ်ကြတဲ့နေမာအမ်ဘာပေအပြင်ဘွဲအဖြစ်ကိုပြောင်းလဲနိုင်တဲ့ဒီကစားမတွေရဲ့ခြေစွမ်းကြောင့်ဒီဘွဲကသူတို့အတွက်အများကြီးအခွင့်အရေးတအားပါဒီဘွဲကိုတော့မြန်မာစံတော်ကြီးအဖြစ်နာနဲ့တနားခွင့်မှကံပါပယ်ရစ်စိုက်ဂျမေးရဲ့ပါတီစကရန့်စ်ကိုင်မှကံပါလည်းဖြစ်ပါတယ် PSG ကတော့ bigere yadi ma che swa pya lo tu che lan ko tu sat pi twa ni de chana baw lo baw wa yin ka da ma de phye ja de diago silva do munie do lo grama myo de ma shi bimme psg ka do taun de ne aku di ja de ma tu lu phye tha de florancy so yin right back ma kaung kaung ka za lo ya ne do phye tin mu de le a myaji lou tha de so bsg a tin ni ne ဒီအိမ်ကွင်းလေဖြစ်တယ်မန်ချက်စတာယူနိုက်တက်အနေနဲ့ဒီဘက်မှာတော့ပရက်ရှာမမ်းပါဆိုရှာအနေနဲ့ဒီနေဘက်မှာဖန်စီရိုမာဖုတ်ပါလို့ဘာလို့ကူတူကောင်းကောင်းသုံးပြပြီးတော့ဒီတကယ် big game မှာ big player တွေကိုအဓိကထားပြီးသုံးမယ်ဒါပေမဲ့ ဒီပွဲကအမှန်တိုင်းပြောရင်ပြည်တိမြေမှာတွားကန်ရမှာဖြစ်တယ်လို့တကယ်ကိုအကျိတ်နဲ့ရှိနိုင်တဲ့ပွဲမျိုးဖြစ်ပါတယ်။ Paris Saint-Germain တို့တော်သူတို့အနေနဲ့ Champions League ပြိုင်ပွဲဟာလာမယ့်၃-၄ရက်အတွင်းမှာ Champions League ဖလားကိုဘိုးဆွဲရမယ်ဆိုပြီးတော့အတင်းပိုင်ရှင်ဖြစ်သူကိုယ်တိုင်က promise ပေးထားပါတယ်။ဆိုတော့တို့ရဲ့ရီမန်းချက်တီပြည်နိုင်ဖို့တို့အနေနဲ့နောက်ထပ်တစ်ချိန် Champions League ဘောလုံးပွဲတက်ရဖို့ကြိုးမရအောင်ပါ။ဒီပွဲကပွဲစဉ်တည့်တဲ့မှာအကောင်းဆုံးနဲ့စိတ်ဝင်စားစရာပွဲပါ။နောက်ထပ်ပွဲကတော့ Chelsea နဲ့ Sevilla ။ Chelsea ကအခုလိုလိုစံမှာဟိုတနေ့က Premier League မှာ6-0 9 အောင်ကိုတွေယာပြီးတော့မှအအောင်ကိုတွေမထိနိုင်ဘူးနဲ့တေးချသွားတယ်ဒီညမှာချော်စီနေနဲ့ဒီဘွဲမှာ Tiago Silva ပြန်ပါလာရင်အတင်းရဲ့ခန်စက်ကဘာပဲဖြစ်ဖြစ်အတိုင်းအတာတစ်ခုစီတိုးတက်လာနေတယ်။ခက်တားက Chelsea တင်းရဲ့ပြဿနာကတိုက်စစ်ကတော့ chance တွေ create လုပ်တဲ့ goal တွေ twin နိုင်ပေမဲ့ခန်စက်က goal တွေအများကြီးပေးရတယ်။ဂိုးသမား Mandi ရဲ့အနေထားကမတည်ကြတဲ့အချိန်မှာ Kepa Reiser Balga ကလည်း low 와အကူလိုမရနိုင်တာ။ Chelsea ကအခုနောက်ဆုံး6ပွဲ form ငိုကြည့်ရင်သူတို့2ပွဲပဲနိုင်ထားတယ်။1ပွဲနိုင်2ပွဲသီး2ပွဲရှုံး။ Dahar Front Lampard တို့ရဲ့မလုံလောက်တဲ့ ဒီခြေစွမ်းမြို့ပါတပတ်ကစပီးယာကတော့အခုနောက်ပိုင်းလာလီဂါပွဲတွေမှာချေချောနေပြီမဲ့တို့အနေနဲ့တကယ်တောင်းတနေပြီးကြတဲ့ဘက်ကဆိုရင်နိုင်ငံတကာပွဲတွေမကန်ကင်တော့ကဘာစီလိုနာလိုအသင်းမျိုးတော်အဝေးကမှတေးကန်ထားတာဒါပြင်စူပါဖလားမှလည်း သူတို့အနေနဲ့ဘိုင်မြူးနစ်ကိုအကြိတ်နယ်ကန်နိုင်ခဲ့တဲ့ခြေစွမ်းကြောင့်ချယ်ဆီသင်းကတော်တော်ကိုခက်ခက်ခဲခဲကန်ရမှာပါ။လက်ရှိနှထားရာချယ်ဆီကိုဒုက္ခပေးနိုင်တဲ့အိုကမ်ပိုစ်၊အန်ဆီယာ၊လုကဒီယောင်းအပြင်ဒီကွင်းလယ်မှာအီဗန်ရာကီတီတို၊ဟိုဒန်နို၊ဖာနန်ဒိုဒီစားမားတွေဟာဒီတကယ့်ကိုအတွေ့အကြုံရပြီးတော့တင်းဝက်ကောင်းတယ်။စဗီယာကိုကြိုက်တဲ့အချက်ကသူတို့ကတင်းဝက်ပိုကောင်းတယ်။ team play ပုံစံနဲ့ အသင်းလိုက်ဝေါရိတ်ကိုသူကအဓိကထားတာ Chelsea ကကြာတော့အခုလောလောဆယ်မှာဟိုတနေ့ကကစားတဲ့ပွဲကိုကြီးတဲ့အခါမှာလူပိုက်အသင်းမှာလူမှန်နေရာမှန်ချက်ထားမှုအများအပြားနဲ့နေတယ်ဒီ Christian Pulisic ဟာသူ့ရဲ့ဘယ်တောင်မှာမှအကောင်းဆုံးကစားနိုင်ခဲ့တဲ့ injury မဖြစ်ခင်တည်းဒါမဲ့ Chelsea ကဟိုတနေ့ကကစားခဲ့တဲ့ Southampton နဲ့ပွဲမှာကြာတော့သူ့ကို right wing မှာထားပြီးတော့ Hassan Adriy ကိုသူမသုံးခင်ဘူး။ဘာကြောင့် Mason Mount ကိုသူဇက်တိုက်သုံးနေလဲတော့မသိဘူး။အဲ့ပွဲမှာလည်းတပွဲလုံးအမားတွေအများကြီးထူးသဖြင့်칸စက်ကမှားယုံနေမှာကဘူးဂိုးသမားကလည်းထပ်မှားနေ Chelsea က ဥဆောင်ကို၄ကိုမထိနိုင်မတီကြသွားတယ်သူတော့အခုသူတို့နဲ့ကန်ရမှာကတကယ့်ကို quality side ဒီကလူမှတော့မန်နိုင်းပြောရင် chelsea နေနဲ့အခုရေးရှိပါတယ်ဒါပေမဲ့ซ비อาလိုအသီးမျိုးဟာ မမထန်တဲ့ကစားနိုင်သူလို့ဘောလုံး position ကောင်းကောင်း kait နိုင်တဲ့အတေပြီးခဲ့တဲ့နှစ်ကကျွန်တော်တို့မှတ်မိလားဗလန်စီယာတို့ဘားတို့ဆိုချက်စီးကွွဲမှာလာပြီးတော့အနိုင်ရသွားတယ်မှတ်တမ်းနေလည်းရှိတယ်ပြောချင်တာက La Liga ကလပ်တီဟာဒီဘောလုံးထိမ့်သိမှုဘောလုံး position based ကိုတော်တော်လေးကိုကောင်းကောင်းမူကစားနိုင်နေတယ်အဲ့ဒီတချက်ကဆဗီယာအနေနဲ့ Premier League ကိုလာတဲ့အခါမှာ Manchester United ကိုလည်းပြီးခဲ့တဲ့ Europa League တုန်းကလည်း United ကိုပဲ semi-final မှာဖြုတ်ချခဲ့တယ်ဒါကြောင့် เชลซีအသင်းအနေနဲ့ဒီပွဲပြီးရင်ပွဲချက်အပြည့်ဇတိုက်ကြရအောင်မယ့်အနေအထားမှာเชลซีเนี่ย pressure တွေများမှာတော့လမ့်ပတ်အနေနဲ့လူမှန်နေရာမှရွေးချယ်ဖို့ခံစစ်ကိုတောင့်တင်းတဲ့လူစင်းနဲ့သူ့အနေနဲ့ဘာကြောင့်ဒီမိုရီကိုမသုံးလဲကြောရဲနားမလဲဆိုတော့ဒီပွဲမှာတော့ဇူမာနဲ့ดิอาโกဆิลဘာအတွင်းကိုပဲထွက်လာနိုင်မှုရှိတယ်ဒါပေမဲ့ဂိုးသမားကတော့မရေရာမသေးတာဘူးတစ်ဖက်ကဆဗီယာကတော့သူတို့တောင့်တင်းဆုံးလူစင်းကိုပဲသူတို့ထွက်မှာပါဆိုတော့ဘာပဲဖြစ်ဖြစ်แชมเปี้ยนလိပွဲစဉ်ရဲ့အကောင်းဆုံးဒီတစ်ပတ်ပွဲစဉ်နှစ်ပွဲပါနောက်ลาซิโอနဲ့เบรีชาดอมมันတို့ပွဲလည်းရှိလို့တခြားဂျူမန် သိတဲ့ရှားပွဲတွေလည်းရှိပါတယ်ဒါကတော့ဒီတစ်ပတ် giant မှာ gambe uropa champion league ပွဲစီရဲ့စိတ်ဝင်စားစရာပွဲကြီးပွဲကောင်းတွေတဲ့ကအင်္ဂလန်2တီးရဲ့ပွဲတွေအချို့တုံ့တက်ပေးတာပါဆိုတော့လန်ပိုက်ရဲ့အသင်းကပရီးမီးယားလိမှာရက်လက်ဆိုးနေတဲ့အခြေသူ့အနေနဲ့ champion league မှာဘာတွေလုံးပြနိုင်မလဲမန်ချက်စတာယူနိုက်တက်ကရောဘာတွေပြောင်းလဲနိုင်လဲပဲရစ်စိတ်ဂျမင်းရဲ့ champion league ဘောလုံးပွဲတတ်ထားတဲ့အသင်းရဲ့တွင်မှာပြီးခဲ့တဲ့2019ခုနှစ်တုန်းကသူတို့နိုင်ခဲ့တဲ့လူမျိုးနောက်ထပ်ဒီချိန် performance ကောင်းကောင်းခြေစွမ်းကောင်းကောင်းနဲ့အနိုင်ယူနိုင်အောင်မလားဒါဟာတော်တော်လေးကိုစဉ်းစားရပြလက်ရှိနေထားရ United ဘက်ခက်ခဲတဲ့ဘွေးစဉ်တပွဲဖြစ်နေတယ်လို့ Chelsea ဘက်လည်းစပီယာဟာခက်ခဲတဲ့ဘွေးပဲဖြစ်မှာပါဆိုတော့အင်္ဂလန်နှစ်သင်းရဲ့ခြေစွမ်းအင်္ဂလန်နှစ်သင်းရဲ့ဥရောပအလားလာနဲ့ဒီဘွေးစဉ်တွေပေါ်ကိုပေးရတဲ့တွေကဘယ်လိုမြင်ကြလဲကိုမတ်မာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်လည်းကျွန်တော်တို့ရဲ့ဒီနှစ်အဆီစဉ်ကိုဒီမှာပဲအဆုံးသပြဆေးအားလုံးကိုချီးကျူးတင်တော်